မင်္ဂလာပါမော်ဂျူတစ်ကနေကြိုဆိုပါရစေခေခုစားလိုက်ကြရအောင်နော်အကိုဘယ်တော့မှပေါ့မချက်ဖူးတဲ့အစားအစာတစ်ခုချက်ချင်တယ်ဆိုစိတ်ကူးကြည့်လိုက်ပါဝင်တဲ့ပစ္စည်းမျိုးမျိုးချက်ပြုတ်တဲ့ချိန်မျိုးမျိုးကိုစမ်းသပ်နိုင်တယ်ဒါမှမဟုတ်လေအင်တာနက်ပေါ်ကတွေ့တဲ့ဟင်းချက်တွေကိုသုံးနိုင်တယ်ပေါ့အဲ့လိုပဲပေါ့ကျွန်တော် developer တယောက်အနေနဲ့ကကိုယ့်ရဲ့ website ကိုပေါ့အစားအဆုံးတိစောက်နိုင်တယ်လို့တခြား developer ရေးတဲ့ code တွေကိုလည်း ready made ယူသုံးနိုင်တယ်ဒီဗီဒီယိုမှာတော့CSS နဲ့ JavaScript library တွေကို HTML file ထဲမှာဘယ်လိုမျိုးထည့်သွင်းရမလဲဆိုတာပြပြီးတော့ဖြစ်ပါတယ်ပြီးတော့ dependency ဆိုတာပါလဲpackage manager ရဲ့ ရည်ရွယ်ချက်နဲ့JavaScript bundler တွေအကြောင်းကိုလည်းရှင်းပြသွားမှာဖြစ်ပါတယ်အခုဆိုရင်ကျွန်တော်ကကိုယ့်ရဲ့ application မှာ code တွေရေးရတယ်ပြီးတော့အဲ့ code တွေက library နဲ့ framework တွေကပေးထားတဲ့ API တွေနဲ့ပေါ့နော်အပြန်အလှန်ဆက်သွယ်လို့ရရဲဆိုတာသိပြီးဖြစ်ပါလိမ့်မယ်နောက်ဆုံးမှာကိုယ့်ရဲ့ application ကို web server ကိုတင်ရမှာဖြစ်တဲ့အတွက်အဲ့ library နဲ့ framework တွေကိုပါထည့်ပေးရမှာဖြစ်ပါတယ်အဲ့ဒီထည့်မပေးဘူးဆိုရင်ကိုယ့်ရဲ့ application ကဒီလိုအပ်တဲ့ API function တွေကိုခေါ်သုံးနိုင်မှာမဟုတ်ပါဘူးဒါကြောင့် library နဲ့ framework တွေကို dependency လို့ခေါ်တာပါကိုယ့်ရဲ့ application ကသူတို့ပေါ်မှာမိခိုးနေရတယ်လို့ဆိုလိုနိုင်ပါတယ်front end မှာဆိုရင်ကတော့ဒီ JavaScript ဒါမှမဟုတ် CSS file တွေကိုကိုယ့်ရဲ့ HTML file ထဲမှာကိုးကားထည့်သွင်းပေးရပါတယ်user interface တွေဖန်တီးဖို့အတွက်အသုံးများတဲ့ library တစ်ခုကတော့ဒီ Bootstrap library ပဲဖြစ်ပါတယ်Bootstrap အကြောင်းကိုနောက်ပိုင်းမှာပို့ပြီးလေ့လာရအောင်ဖြစ်ပါတယ်လောလောဆယ်တော့Bootstrap တို့ library တစ်ခုကို web page ပေါ်မှာဘယ်လိုမျိုးထည့်သွင်းရမလဲဆိုတာပြပေးပါပထမဆုံးကိုယ့်ရဲ့ HTML file ဖွင့်ပါပြီးရင် Bootstrap အတွက် CSS library ကို head element မှာ link tag ကိုသုံးပြီးမှထည့်သွင်းပါမယ်link tag အတွင်းမှာ href attribute ကိုသုံးပြီးတော့မှထည့်သွင်းမဲ့ CSS library ကို link လုပ်ပေးပါပြီးတော့ ref attribute ကိုထည့်ပေးပြီးတော့ style sheet တစ်ခုအတွက် link ဖြစ်ကြောင်းသတ်မှတ်ပေးလိုက်ပါBootstrap က JavaScript library တစ်ခုကိုလည်းသူကထောက်ပံ့ပေးထားပါတယ်အဲ့ဒါက drop down နဲ့ tooltip လို့ function တွေကိုအသုံးပြုနိုင်မှုဖြစ်ပါတယ် development လုပ်တဲ့အခါအဲ့ feature တွေကလိုအပ်ကောင်းလိုအပ်ပါလိမ့်မယ်JavaScript library ကိုကိုယ့်ရဲ့ web page မှာဘယ်လိုမျိုးထည့်သွင်းရမလဲဆိုတာအခုပြသပေးပါမယ် Bootstrap CSS ပါပြီးသား file ကိုဖွင့်ပါပြီးရင် Bootstrap အတွက် JavaScript library ကို body element မှာ script element သုံးပြီးထည့်ပါပြီးရင် script element မှာ src attribute ကိုသုံးပြီးတော့မှ library ရဲ့ link ကိုသတ်မှတ်ပေးလိုက်ပါBootstrap button တစ်ခုကိုစာမျက်နှာပေါ်တင်ပြီးတော့မှဘလောက် button တစ်ခုလောက်ရတာဘလောက်လွယ်သလဲဆိုတာပြပေးပါမယ်body ထဲမှာ button element ကိုထည့်လိုက်ပါပြီးရင် type ဆိုတဲ့ attribute နဲ့ btn ဆိုတဲ့ css class ကိုထည့်ပါမယ် btn primary ဆိုတဲ့ modifier နဲ့ click this button ဆိုတဲ့ဖော်ပြချက်ကိုထည့်လိုက်ပါဒါဆိုရင် Bootstrap ရဲ့အဓိကအရာဖြစ်တဲ့အပြာရောင်နဲ့ခလုတ်တစ်ခုက web page ပေါ်မှာပေါ်လာပြီဖြစ်ပါတယ်ဒီ code ကို render လုပ်လိုက်ရင်ဘယ်လိုပုံစံဖြစ်လာမလဲဆိုတာကိုမြင်တွေ့ရပါပြီဒါဆိုရင် Bootstrap ရဲ့နောက်တဲ့ function တွေကိုစသုံးနိုင်ပါဒါကရိုးရှင်းတဲ့ဥပမာတစ်ခုဖြစ်ပါတယ်ကျွန်တော်နေ့စဉ် development လုပ်တဲ့အခါမှာဒီထက်ပိုပြီးရှုပ်ထွေးနိုင်ပါတယ်ဥပမာကိုယ့်ရဲ့ dependency ကတခြား library နဲ့ framework တွေပေါ်မှာမိခိုးနေရင်ဘယ်လိုဖြစ်မလဲပေါ့ဒါကို dependency tree လို့ခေါ်ပါတယ်ကျွန်တော် project တစ်ခုမှာ dependency ရာနဲ့ချီပြီးရှိနိုင်ပါတယ်အဲ့ဒါတွေကို download လုပ် setup လုပ် configure လုပ်စသည်ဖြင့်အချိန်တော်တော်ကြာနိုင်ပါတယ်ကိုယ့်အဖွဲ့ကကိုယ် team နဲ့လုပ်နေတဲ့အခါမှာကိုယ့်အဖွဲ့ကသုံးနေတဲ့ version တွေနဲ့ကိုသုံးတဲ့ version နဲ့တူးနေရရောဘယ်လိုလုပ်မလဲပေါ့နော်ဘယ်လိုမျိုးသိကြအောင်လုပ်မလဲပေါ့ဆိုတော့ဒီနေရာမှာ package manager ကအသုံးဝင်လာပါတယ်package manager ဆိုတာကdependency ကိုအလိုလို download လုပ်ပြီးတော့မှ install လုပ်ပြီးရဲ့ tools တစ်ခုဖြစ်ပါတယ်dependency ကို package လို့လည်းခေါ်ပါတယ်package manager ကကိုယ့်ရဲ့ကိုယ်ပိုင် package တွေကို
publish လုပ်နိုင်တဲ့စွမ်းရည်လည်းရှိပါတယ်ပေးပါတယ်ဒါပေမဲ့အခုလောဆယ်ရောကျွန်တော်တို့အဲမစဉ်းစားသေးပါဘူးလိုအပ်တဲ့ dependency တစ်ခုချင်းစီကိုသုံးမဲ့ version လိုက်ကိုယ့်ရဲ့ package manager ပေါ့နော်ကိုယ့်အတွက် download ဆွဲပေးပါလိမ့်မယ်တကယ်လို့ကိုယ်မှာ dependency tree တစ်ခုရှိနေရဆိုရင်လည်း package manager အဲ့ဒါကိုအလိုလိုလုပ်သွားပါလိမ့်မယ်dependency ပြဿနာရမဖြစ်အောင် dependency tree တစ်ခုလုံးကိုအလိုလို download ဆွဲပေးသွားမှာဖြစ်ပါတယ် front-end development အတွက်ပေါ့နော်အသုံးအများဆုံး package manager ကတော့ node package manager ဒါမှမဟုတ် npm ပဲဖြစ်ပါတယ်ဒီသင်ခန်းစာမှာကျွန်တော် npm ကိုအသုံးပြုနည်းကိုလေ့လာမှာဖြစ်ပါတယ်အခုဆိုရင်ကျွန်တော်ကိုယ့်ရဲ့ dependency အားလုံးကို download ဆွဲပြီးသွားပါပြီအဲ့ဒါဒီအားလုံးကိုကိုယ့်ရဲ့ HTML file ထဲမှာထည့်သွင်းဖို့လိုပါတယ်ဒါပေမဲ့အဲ့ဒီအားလုံးကို HTML file ထဲမှာထည့်နေမယ်ဆိုရင်အချိန်ကြာပါလိမ့်မယ်ဒီနေရာမှာ binary tool တစ်ခုကိုသုံးရပါမယ် binary ရဲ့ရွေချက်ကသူကဒီ dependency တွေအားလုံးပေါ့နော် file တစ်ခုတည်းဖြစ်အလိုလျောက်ပေါင်းစည်းပေးဖို့ပဲဖြစ်ပါတယ်ကိုယ့်ရဲ့ binary ကသိသိသာသာကြီးမားနေရင် binary အများစုကdependency ကိုပေါ့နော် binary အများကြီးအဖြစ်ခွဲထုတ်ပေးနိုင်ပါပဲgapnet webpack လို့ binary အများကြီးရှိပါတယ်binary အကြောင်းပေါ့နော် binary အကြောင်းကိုနောက်ပိုင်းမှာကျွန်တော်ပို့ပြီးအသေးသေးလေ့လာမှာဖြစ်ပါအခုဆိုရင် CSS နဲ့ JavaScript library ကို HTML file ထဲမှာဘယ်လိုထည့်ရမလဲဆိုတာသိပြီးဖြစ်ပါတယ် dependency ဆိုတာဘာလဲ package manager ရဲ့ရွေးချက်ကဘာလဲJavaScript vanilla ဆိုတာဘာလဲဆိုတာသိပြီးဖြစ်သွားပါပြီ